မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးဇောဘုရားသခင်ရဲ့ခြေစွတ်တော်ကိုချီးမွမ်းပါလေတတိယတဘူမုတ်တော်အခါဆိုတဲ့ကောင်းခြင်းနဲ့ဗျာဒိတ်ကျမ်းအခန်းကြီး၈အငယ်၁၀ကနေ၁၁ကိုဆင်ခြင်သွားချင်ပါလေတတိယကောင်းကင်တမန်သည်တဘိုးမုတ်သောအခါမိခွက်ကဲ့သို့ထွန်းတောက်သောခြေချီသည်ကောင်းကင်ကကြာ၍မြစ်သုံးစုတစုသို့၎င်းစမ်းရည်တွင်သို့၎င်းရောက်၏ထိုခြေသည်ဒေါနရွက်ဟုသောအမည်ရှိ၏ရေသုံးစုတစုသည်ဒေါနရွက်ဖြစ်၍ရေခါသောကြောင့်လူအများတို့သည်သိကြ၏ဒုတိယတဘိုးမုတ်ခဲ့စဉ်တို့ကတမန်တော်ယောဟန်မြင်ခဲ့တဲ့ယူပါယုန်ဟာပင်လယ်သမုဒ္ဒရာထဲဆန်းငံရီထဲမှာကြီးမားတဲ့ပျက်စီးယိုယင်းမှုဖြစ်စေခဲ့ပြီးတော့မှပင်လယ်နေတတဝါတွေတည်ဆုံတာတွေပင်လယ်ရဲ့ဂေဟစနစ်ပျက်စီးခြင်းနဲ့ပင်လယ်မှာတွားတဲ့သင်္ဘောတွေပျက်စီးဆုံးရှုံးတဲ့ဆင်းရဲဒုက္ခတွေကိုတွေ့မြင်ခဲ့ရခြင်းဖြစ်ပါလေအခုတတရားကောင်းကင်တမန်တဘိုးမုတ်ချင်းကြောင့်ဖြစ်ပေါ်လာရတဲ့ဘုရားသခင်ရဲ့စီရင်ခြင်းကြောင့်ခံရတဲ့ရလက်ကတော့ကောင်းကင်ကမိကွက်လိုထွန်းတောက်တဲ့ကြေကြီးဟာကောင်းကင်ကကြလာပြီးတော့မြစ်သုံးစုတစုနဲ့ဆန်းရည်တွင်တဲ့ရောက်တဲ့အကြောင်းဖြစ်ပါတယ်။ဒါဟာသမုဒ္ဒရာပင်လယ်ကနေပြီးတော့မှကုန်းတွင်ပိုင်းဘက်ကိုဘုရားသခင်အမျက်တော်ဆက်လက်ပြီးတော့မှတက်ရောက်ခြင်းအကြောင်းဖြစ်ပါတယ်။အဲ့ဒီကြေဟာဒေါနရွက်လို့နာမည်ခေါ်တဲ့အတွက်ရေချိုသုံးစုတစုဟာရေခါသွားတဲ့အတွက်လူတွေသိကြတဲ့အကြောင်းပဲဖြစ်ပါတယ်။ဒါဟာကမ္ဘာလေတုတဲကိုလောင်ကျွမ်းပြီးတော့မှလေရုညဉ့်ညံမှုကိုကြက်ကြက်ပြန့်ပြန့်ဖြစ်စေတဲ့ဥက္ကာပြန်တစ်ခုလည်းဖြစ်နိုင်ပါလေ။တချို့ကတော့ဒါဟာကမ္ဘာမှာရေချိုထောက်ပံ့မှုကိုညဉ့်ညံစေတဲ့နျူကလ িয়ার ပောက်ကွဲမှုကိုရည်ညွှန်းခြင်းဖြစ်နိုင်တယ်လို့လည်းထင်ကြေးပေးကြပါလေ။ဒီရေချိုလိုအပ်ချက်ကကမ္ဘာကြီးကိုပျက်စီးစေလိမ့်မှာဖြစ်တယ်။လူသားတွေအတွက်မြစ်ချောင်းအင်းအိုင်တွေကနေပြီးတော့မှတောက်သုံးရေကိုရရှိနိုင်ကြပါလေ။အဲ့ဓာတွေဟာမိုးရွာခြင်းတောင်ပေါ်မှာစီးနှင်းတွေကျခြင်းအပြင်ရေချိုကိုရရှိနိုင်ပေမဲ့ရေချိုသုံးပုံတစ်ပုံဆုံးရှုံးတဲ့အတွက်ကြောင့်လူတွေများစွာတည်ကြည်ပျက်စီးကြရမှာဖြစ်တယ်။ဘုရားသခင်ရဲ့ဒီတတရတဘိုးမုတ်စင်ရင်ချင်းကြောင့်ထိခိုက်တဲ့ဒေသများရေအမြောက်များရဖို့အတွက်တူဖို့ကြရမှာတန်တရားဖြစ်စရာမလိုပေမဲ့လည်းလူရဲ့ဒီကြိုးပမ်းမှုတွေဟာကောင်းကောင်းအောင်မြင်အောင်လုပ်နိုင်မှာမဟုတ်ပါဘူး။တမဟောင်းကာလာတို့ကအီဂျစ်ပြည်ကိုဘုရားသခင်စီရင်ပစ်တံပေးတဲ့အခါမှာအီဂျစ်လူတွေတောက်ဆရာရေရရှိဖို့အတွက်နိုင်မြစ်တလျှောက်မှာရေတူးကြရတယ်။နိုင်မြစ်ရေကိုမတောက်နိုင်တဲ့အကြောင်းကိုထွတ်မြောက်အကျံအခန်းကြီးခွန်အငယ်24မှာတွေ့ရပါတယ်။အခုတတရတဘိုးမုတ်တဲ့အခါမှာမြစ်တွေဘေးမှာရေတူးကြပေမဲ့ရေခါတဲ့အတွက်အစင်ပြေကြမဲ့အကြောင်းတော့သိမရှိနိုင်ပါဘူး။ဥပမာအနေနဲ့ကျွန်တော်တို့မြန်မာနိုင်ငံရန်ကုန်မြို့မှာနိုင်ငံသားတမောတွေစိုက်ကတ်နိုင်ဖို့တမောစိတ်တိဆောက်တဲ့အခါမှာမြေအောက်ကြောက်လာတွေကိုဖောက်ပြီးတော့မှဖောင်ဒေးရှင်းချရပါလေ။အဲ့ဒီအခါမှာစိတ်ကန်းဘေးကမြေအောက်ရေချိုတွေထိမ့်သိမ်းထားတဲ့တဘာဝကြောက်တွေပျက်စီးတဲ့အတွက်ရေငန်တွေဝင်ပြီးတော့မှရေချိုတွေပျက်စီးဆုံးရှုံးတဲ့အဖြစ်အပျက်မျိုးတွေဖြစ်နိုင်ပါတယ်။အခုလဲအီရှာဝေါ်တမောစိတ်တိဆောက်ထားတဲ့ကန်းနာမှာရေငန်တွေဝင်လာတဲ့အတွက်ရေကိုတူးတဲ့အခါမှာအဝီစီတွင်းကိုအနက်ပေ400ကျော်လောက်အထိတူးရတယ်။ဒါပေမဲ့နောက်မကြာတော့တဲ့နှစ်များအတွင်းမှာရေချိုရဖို့အတွက်အဲ့ဒီထက်ပိုနက်အောင်တူးပေမဲ့လည်းရေချိုမရနိုင်တဲ့ပျက်စီးမှုတွေဖြစ်လာနိုင်ပါလေ။ဒီတဘိုးမုတ်ချင်းဟာရေချိုတွေအပေါ်မှာတက်ရောက်မှုရှိလာတာဖြစ်တဲ့အတွက်မြေအောက်ဆန်းရည်တွင်ရေချိုရရှိဖို့အတွက်ကြိုးပမ်းမှုတွေဟာပြက်ပြားသွားနိုင်ပါလေ။ဒီဗျာဒိတ်အခန်းကြီး၈အငယ်၁၁အထဲမှာဒေါနရွက်အမည်ရှိတဲ့ဂျေကြောင့်ရေချိုရရှိမှုပြက်ပြားပြီးတော့မှခါးတဲ့ရေကူတာရရှိလာမှဖြစ်တယ်။ဒါဟာကဘာမြေကြီးအတွင်းဆင်းရဲဒုက္ခနဲ့တွေ့ကြုံကြရမယ်။နောက်ထပ်တရားစီရင်ချက်ဖြစ်ပါတယ်။ဒေါနရွက်ဆိုတာအရှိအလေပိုင်းစီးရီးယားနဲ့ပါလက်စတိုင်းအနီးတဝိုက်မှာရှိတဲ့ဒေသတွေမှာပေါရောက်တဲ့ခါးသီးတဲ့တေးခန္ဓာရအပင်ဖြစ်ပါတယ်။အယက်သေးစာတောက်စားဖို့အတွက်ထုတ်လုပ်တဲ့အပင်မျိုးနဲ့လည်းဆက်ဆက်နိုင်ပါတယ်။အရက်ထဲမှာအပ်ဆမ်ဆိုတာကလူအုံနောက်ကိုပျက်စီးယိုယင်းသွားစေနိုင်ပါတယ်။ဒီပြာဒိတ်ကျမ်းမှာတမန်တော်ယောဟန်မြင်တဲ့ယူပါယုံအယဒေါနရွက်အမည်ရှိတဲ့ကျေဟာရေထဲကိုကျတဲ့အခါမှာရေတောက်တဲ့သူတွေကိုအစိတ်တင့်စေပြီးတော့မှလူတွေကိုတည်ဆုံးစေမှဖြစ်ပါတယ်။ဒေါနရွက်ဟာအပြည့်ရဲ့နောက်ဆက်တွဲအကျိုးဆက်ခါးသီးမှုတွေကိုကူစားပြုပါတယ်။မောရှိက
ရုပ်တုကိုကိုးကွယ်တဲ့ဣတိလလူတွေကိုဒေါနရွက်ရဲ့အမြင့်မျိုးဖြစ်တဲ့အကြောင်းကိုတရားဟောကြံအခန်းကြီး29အငယ်18မှာဆိုခဲ့ပါတယ်။ကိုကျင့်တရားယုံညံ့ခြင်းမှာမွေလျော်နေတဲ့သူတွေကိုလည်းဒေါနလိုခါတီးခြင်းအယတာကိုပြန်လဲတွေ့ကြုံကြရမယ့်အကြောင်းကိုလည်းတုတ်တန်အခန်းကြီး5အငယ်4မှာသတိပေးထားပါတယ်။သမဟောင်းချမ်းမှာအဲ့ဒါနဲ့ဆင်တူတဲ့အဖြစ်အပျက်မျိုးကိုသမာကျမ်းထဲမှာတွေ့ရပါတယ်။ဣတိလလူမျိုးတွေဣจิตကျွန်အဖြစ်ကနေထွက်လာပြီးတော့ဂရိတော်ထားရာခန္ဓာပြီကိုသွားတဲ့ခီးစဉ်အတွင်းမှာထွက်မြောက်ကျမ်းအခန်းကြီး15အငယ်23ကနေ25ကိုကြည့်တဲ့အခါမှာမာရအယက်ကိုရောက်တဲ့အခါမှာမာရရေဟာခါတဲ့အတွက်မတောက်နိုင်ကြလို့ဆိုပါတယ်။လူတွေကမောရှိကိုပြစ်တင်မြည်တမ်းလို့မောရှိကဘုရားသခင်ကိုဆုတောင်းတဲ့အခါမှာဘုရားသခင်ကတစ်ပင်တပင်ကိုပြပါတယ်။အဲ့ဒီတစ်ပင်ကိုရေထဲချတဲ့အခါမှာရေဟာချိုသွားပါတယ်။အဲ့ဒီအတိုင်းပဲသက်သားလောကတိုင်းမှာသခင်ယေရှုခရစ်တော်အသေးခံခြင်းကြောင့်ဘုရားသခင်ကဘဝအတ္တတာမှာခါသီးတဲ့အပြစ်တွေကိုဖယ်ရှားနိုင်ပြီးတော့မှအတ္တတာကိုချိုမြိန်လာစေမှာဖြစ်ပါတယ်။ဆိုတော့တတ္တရာတဘူမုတ်တန်အားဖြင့်ကပ္ပံပေါ်မှာရှိတဲ့ရေချိုသုံးပုံတစ်ပုံဟာခါသွားမှာဖြစ်တယ်။ဒါဟာဘုရားသခင်အလိုတော်နဲ့စန့်ကျင်တဲ့သူတွေအတွက်နောင်တမရတတ်တဲ့သူတွေအတွက်တွေ့ကြုံကြရမယ့်အခါသီးချင်းဖြစ်ပါလေ။အခုလက်ရှိအသက်တာအဖြစ်ကြောင့်ဘဝခါခါမှာအသက်ရှင်နေရတဲ့ဆိုရင်အသက်တာကိုချုပ်မြိန်စွာပြန်လဲပြောင်းမှရှောက်လန်းနိုင်ဖို့သခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံရဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်တမန်တော်ကိုလက်တွေ့နာခံအသက်ရှင်သွားကြခြင်းအားဖြင့်ခါသီးတဲ့အသက်တာကိုကျော်လွှားသွားနိုင်ဖို့ကျမ်းနာဆင်ခြင်တဲ့သူအလုံးအပေါ်မှာဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။